ဆိုင်ပြိုးရေးမွေးမြူရေးနှင့်ဆက်မြောင်းဝင်ကြီးဌာနဆက်မြောင်းနှင့်ရေတုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကထိန်းသိမ်းထားတဲ့ရေလောင်တမန်246ခုအနက်မှဒီကနေ့အောက်တိုဘာလ18ရက်မှကံရေပြည့်အမှတ်အထက်ကျော်လွန်ပြီးရေဘိုလွဲမှရေကျော်စီးဆင်းနေတဲ့ရေလောင်တမန်များမှချင်းပြည်နယ်မှာတစ်ခု၊စကိုင်းတိုင်းဒေသကြီးမှာ3ခု၊ပဲခူးတိုင်းဒေသကြီးမှာ9ခု၊မကွေးတိုင်းဒေသကြီးမှာ9ခု၊မန္တလေးတိုင်းဒေသကြီးမှာ4ခု၊နေပြည်တော်မှာ1ခု၊မွန်ပြည်နယ်မှာ1ခု၊ရခိုင်ပြည်နယ်မှာ1ခု၊ရှမ်းပြည်နယ်တောင်ပိုင်းမှာ2ခု၊ရှမ်းပြည်နယ်မြောက်ပိုင်းမှာ1ခုနဲ့အေရဝတီတိုင်းဒေသကြီးမှာ1ခုဖြစ်ပြီးစုစုပေါင်း29ခုရှိပါတယ်အဆိုပါရေလောင်တမန်များရဲ့ကြက်ခိုင်မှုအခြေအနေမှာကောင်းမွန်လျက်ရှိပြီးတောင်ဝင်ကြဝန်ထမ်းများအား24နာရီရေကင်းတောင်ဝင်ချထားကအနီးကစောင့်ချက်စစ်ဆေးလျက်ရှိပါကြောင်းနဲ့စိုးရိမ်မှုမရှိပါကြောင်းသိရှိရပါတယ်ရှင်။